မင်္ဂလာပါရှင်။နိုဝင်ဘာလ16ရက်တနင်္လာနေ့ရွှေငွေအထူးအကြပြင်းသတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့မြန်မာနိုင်ငံသည်တရုတ်သို့ဒီပိုနိုင်ပြီဆိုတဲ့သတင်း။မြန်မာနိုင်ငံမှထွက်ရှိသောနိုင်ငံသည်ကိုတရုတ်နိုင်ငံသူယခုလမှစတင်တင်ပို့နိုင်ပြီဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာတရုတ်သံရုံးမှသိရပါတယ်။မကြသေးမီကမြန်မာနိုင်ငံမှလက်ဆက်သောနိုင်ငံသည်တင်သွင်းမှုအတွက်ပိုမာကင်ရှင်ကြောင့်ဖိုက်ဒိုဆန်နရီသက်မှတ်ချက်များဆိုင်ရာကြေညာချက်ကိုတရုတ်နိုင်ငံအကောက်ခွန်အထွေထွေအုပ်ချုပ်မှုအာဏာပိုင်အဖွဲ့ကထုတ်ပြန်ခဲ့ပါသည်။အဆိုပါထုတ်ပြန်ချက်အရနိုဝင်ဘာ17ရက်မှစတင်ပြီးသက်ဆိုင်ရာသက်မှတ်ချက်များနဲ့ကိုက်ညီတဲ့မြန်မာနိုင်ငံမှလက်ဆက်သောနိုင်ငံသားများကိုတရုတ်နိုင်ငံသူတင်သွင်းခွင့်ပြုမှာဖြစ်ကြောင်းသိရှိရပါသည်။မြန်မာနိုင်ငံသားများဟာအခြားနိုင်ငံကနိုင်ငံသားများနဲ့မတူဘဲတမူထူးခြားသောတည်တည်မှုရင်းနှံရှိပြီးအသည့်ရတာမှလည်းချုပ်ချင်းလက်ဆက်ပြီးအရေးရှာနာကြောင်းစားသုံးသူများစွာကိုအလွယ်တကူဆဲဆောင်နိုင်ခဲ့တယ်လို့လည်းမြန်မာနိုင်ငံဆိုင်ရာတရုတ်သံရုံးကပြောကြားကြောင်းသိရှိရပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ရခိုင်လက်နက်ကိုင်အဖွဲ့ AA အနေနဲ့စစ်ပွဲတွင်အသုံးပြုရန်ကလေးသင်ငယ်များဖမ်းဆီးတယ်လို့ဆိုတဲ့သတင်း။ရခိုင်လက်နက်ကိုင်အဖွဲ့ AA အနေနဲ့ UWSA ဝါလက်နက်ကိုင်အဖွဲ့ရဲ့ကလေးသင်ငယ်များအသုံးချရေးစစ်နီးပြူဟာကိုစတင်အသုံးပြုလာနေကြောင်းဒေတာရင်းသတင်းများကဆိုပါရယ်လက်ရှိအချိန်မှာ AA အဖွဲ့မှာလူကုန်တလောက်ဖြစ်နေလို့စစ်ဆောင်စခန်းများနဲ့ကျေးရွာများမှာကျောင်းနေအရွယ်ကလေးများအားအတင်းအဓမ္မခေါ်ဆောင်ကရဲတော်စစ်သင်တန်းများပေးပြီးရှေ့တန်းစခန်းများသို့ဆေးလုလျက်ရှိကြောင်းဒေတာသတင်းများကဆိုပါရယ်ရွာတော်တော်များများမှာလည်း AA ကလူတွေပြန်လာနေကျောင်းနေအရွယ်ကလေးတွေပျောက်ပျောက်နေရလို့လည်းပြောကြောင်းသိရပါရယ်ရှင်နောက်ထပ်တင်ဆက်မယ့်သတင်းကတော့တရုတ်နိုင်ငံသားကြောက်ကုန်းတဲ့တူမန္တလေးဟိုတယ်မှာသေဆုံးလျက်တွေ့ရှိတဲ့တွင်မန္တလေးတိုင်းဒေသကြီးချမ်းအီတာဆန်မြို့နယ်84လမ်း33 32လမ်းကြားရှိဟိုတယ်တစ်ခုတွင်သေဆုံးနေတဲ့နိုင်ငံသားတူရုပ်လောင်းတွေ့ရှိမှုနိုဝင်ဘာ16ရက်နေ့နောက်ပိုင်းကဖြစ်ပွားကြောင်းသိရှိရပါတယ်သေဆုံးသောနိုင်ငံသားမှာအသက်43နှစ်အရွယ်တရုတ်နိုင်ငံသားအမျိုးသားမိုကြီချန်ဖြစ်ပြီးကြောက်ကုန်းတဲ့တူလည်းဖြစ်ကြောင်းသိရပါတယ်သေဆုံးသူအမျိုးသားမှာဟိုတယ်တွင်ရက်ရှိတက်ခွနေသူလေးဖြစ်ကနိုဝင်ဘာ14ရက်မှစလူ၄ရက်ကြာတဲ့အထိအခန်းထဲမှထွက်မလာခဲ့ရာအခန်းတွင်တန့်ရှင်းလှုပ်ဆောင်ရန်တွားရောက်တဲ့ဝန်ထမ်းမှာတက်ခွနေတဲ့တရုတ်နိုင်ငံသားသေဆုံးနေတာကိုတွေ့ရှိရကြောင်းသိရှိရပါတယ်ရှင်။ဆလတ်တင်ဆက်မဲ့တဲ့တွင်ကတော့မန္တလေးစစ်ကွဲအတွင်းစက်သားစက်ဦးဇေနုံများဆလတ်မြင့်တက်နေရလို့ဆိုတဲ့တွင်မန္တလေးမြို့ရှိလက်လီလက်ကားစစ်ကွဲများအတွင်မှာကျက်သားနဲ့ကျက်ဦးစင်းတို့များဆက်လက်ပြီးမြင့်တက်လျက်ရှိကြောင်းဒေသခံများထံမှသိရပါဗျ။အဆိုပါစင်းတို့မြင့်တက်မှုကိုလွန်ခဲ့သောသတင်းချုပ်ပွဲတော်မတိုင်ခင်ကာလလောက်ကလေးကကြုံလာရပြီးတစောင်းနိုင်ပွဲတော်ကာလတွင်ဆက်လက်ပြီးပုံမမြင့်တက်လာခြင်းဖြစ်တယ်လို့ဆိုပါရယ်။ဦးစားကျန်တဲ့ဒေသမျိုးရင်းကျက်စင်းတို့များမှလည်းဆက်လက်မြင့်တက်ပြီးစင်းများအတွင်အကောင်လိုက်စီဖြတ်ကရောက်ချခြင်းများအများအပြားရှိလာတာကြောင့်ဝင်ဝင်နေပြည်သူများအတွက်ဝယ်ယူဆသုံးရန်ခက်ခဲလာကြောင်းဒေသခံများထံမှသိရပါဗျ။လက်တလောဒေသစည်းကွက်အတွင်းမှာစစ်သားစင်တို့များမှာတပိတ်သားလျင်2500ကျပ်မှ18000ကျပ်ကြားအထိရှိနေပြီးကျပ်ဦးစင်တို့များမှာတပိတ်သားလျင်11000ကျပ်မှ14000ကျပ်ကြားရှိနေကြောင်းဒေသသတင်းများကဆိုထားတယ်လို့သိရပါတယ်ရှင်။ကျွန်မတို့ရှင်ကုန်မီဒီယာကနေပြည်ရင်းမှာဖြစ်ပေါ်နေတဲ့သတင်းပြစင်များအပါအဝင်နိုင်ငံတော်အရှိထူးခြားပြစင်များကိုအချင်းတပင်းသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ရရှိပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။